မင်္ဂလာပါရှင် RFA မြို့သမီကန္နာစီစဉ်ကကြိုဆိုပါတယ်ဒီတစ်ပတ်စီစဉ်မှာကမ္ဘာအမြင့်ဆုံး Digital နည်းပညာတီထွင်ဖန်တီးမှုဆိုင်ရာထူးချွန်ဆုရှင်မလတ်လာဝင်းနဲ့ပရိသတ်တွေကိုမိတ်ဆက်ပေးကြပါတယ်သူက Virtual Reality ဆိုတဲ့သဘာဝနဲ့နှိစက်ဆုံးတူတဲ့ပုံရိပ်ရောင်နည်းပညာကိုစာသင်ခန်းတွေမှာအသုံးပြုနိုင်အောင် 360 လို့ခေါ်တဲ့သင်ထောက်ကူတက်တင်မုံလေးကိုတီထွင်ခဲ့သူပါအဲဒီတက်တင်မုံလေးတွေကကျွန်တော်တို့လိုဆေးရဲနိုင်ငံကကလေးတွေလူရန်းစီနိုင်ငံတကာကသွားနေတဲ့ပညာရေးထရန်းနဲ့အညီကြိုက်လဲကြိုက်လိုက်နိုင်အောင်နောက်ပြီးတော့လည်းဒီဆင်းရဲကလေးတွေပါသုံးနိုင်တဲ့မိုဘိုင်းဖုန်းတို့တက်ဘလက်တို့သုံးထားတဲ့နည်းပညာပေါ့နော်သူက2018ခုနှစ်ကယူနက်စကိုကချီးမြှင့်တဲ့ကမ္ဘာအမြင့်ဆုံးဒီဂျစ်တယ်နည်းပညာတီထွင်ဖန်တီးမှုဆိုင်ရာထူးချွန်ဆုကိုရရှိခဲ့တယ်လို့The Swap Foundation 2019ရဲ့လူမှုစုဦးတီထွင်ထူးချွန်ဆုကိုလည်းမကြသေးခင်ကရခဲ့တာပါအခုလို့စုတွေချီးမြှင့်ခံရတဲ့အပေါ်မှာ तू ကမြန်မာပြည်မှာ14,500အဲ့လောက်ဈေးလေးနဲ့ရောင်းနေဆိုတော့သူတို့အနေနဲ့အရန်ထူးဆန်းတယ်ဒီလောက်ဆန်းသက်တဲ့ဘဝမှာတော့မထိရောက်နိုင်တဲ့နည်းပညာကိုလူတိုင်းကိုင်နေတဲ့အဆင့်ရောက်လုပ်နိုင်နေဆိုတာဒါအရန်မောမြတ်တယ်အရန်လည်း innovative ဖြစ်တယ်ဆိုပြီးတော့သူတို့ကစုပြရပါဒီလိုမျိုးနည်းပညာတွေပြန်ပွားစေချင်တယ်ပေါ့နော်မြန်မာပြည်မှာလုပ်နေတဲ့ဒါလေးကိုအတူယူပြီးတော့တခြားနိုင်ငံတွေမှာလည်းလိုက်လို့လို့ရတယ်ဆိုတဲ့ဟာကို showcase လုပ်တာပေါ့ World Economic Forum လိုမျိုးနေရာကိုဖိတ်ခေါ်ပြီးတော့လေးဟုတ်အဲ့ဒီလိုတင်ထောက်ကူလေးတွေထုတ်လုပ်ဖို့ဘယ်လိုစိတ်ကူးရလာတာပါလဲဒီ AR VR ဆိုတဲ့နည်းပညာကတော့ကမ္ဘာမှာရှိနေကြပါပြီပထမဆုံးကတော့ဒီ US military မှာစသုံးနေပါတော့နောက်ပိုင်းတော့ဒါတွေက research ဘိုင်းမှာသုံးတာများတယ်နောက်တစ်ခုကဒီ commercial ဘိုင်းမှာ marketing material အနေနဲ့သုံးတယ်ပညာရေးဘက်မှာဆိုရင်ဒီ America တက္ကသိုလ်ကြီးတွေမှာသူတို့က AR VR နဲ့ပတ်သက်ပြီးတော့ဒီ research လုပ်ကြတယ်ဒါပေမဲ့ commercial PC နေနဲ့ပညာရေး product လိုမျိုးထွက်လာတာတော်တော်ရှားသေးတယ်ကျွန်တော်တို့တွေ့ဘူးတဲ့တချို့ product လေးဆိုတာ China ကလုပ်တဲ့ဟိုအယုတ်လေးတွေပေါ်လာတဲ့ဟာလောက်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ထုတ်ထားတဲ့စိတ်မုံလိုမျိုးတကယ်သင်ယွန်းယွန်းလန်းနေနဲ့ညီထုတ်ထားတဲ့ဟာမျိုးနောက်ပြီးတော့ language တွေအများကြီးရတယ်ကျွန်တော်မြန်မာပြောဆိုလို့မြန်မာလိုအင်္ဂလိပ်လိုနောက် Vietnam ထပ်ထည့်တယ်နောက် Korea လိုပေါ့နော် language တွေလည်းအများကြီးရတဲ့ဟာလိုမျိုးကကြတော့မရှိသေးဘူးပေါ့နော် research project အနေနဲ့ဈေးကြီးရဲ့အလုပ်တစ်ခုလိုပဲလုပ်နေတဲ့ဟာကိုကျွန်တော်တို့ကလူတိုင်းသုံးနိုင်တဲ့အနေထားရအောင်နောက်ပြီးတော့လည်းဆင်းရဲနိုင်ငံကကလေးတွေအတွက်ပေါ့ဒီ360 ad တင်ထောက်ကူတက်တင်မုံလေးတွေထုတ်လို့ရမှအခက်အခဲတွေရှိခဲ့တာတွေကိုလည်းမလက်လာဝင်းကအခုလိုပဲပြောပြပါဗျ။စင်ကာပူကတော့အများကြီးရှိပါတယ်။ဒီနည်းပညာကိုယ်တိုင်ကသူကတော်တော်လေးရှေ့ရောက်နေသေးရပါတော့။အဲ့လိုဆိုတော့ကျွန်တော်တို့နိုင်ငံအတွက်လုပ်မယ်ဆိုတဲ့အခါမှာဟိုပထမဆုံးကတော့ဒီ idea ကနေပြီးတော့ first pilot project ထွက်လာအောင်လုပ်တဲ့ကိစ္စပါ။အကြမ်းလေးပေါ့ထွက်လာတဲ့အကြမ်းလေးကိုခြင်ပြီးတော့ဒီပစံရှိတဲ့လူတွေကို pitch လုပ်တော့ချင်ခဲ့တယ်ဒါလေးကိုကျွန်တော်တို့မြန်မာပြည်ကကလေးတွေလို့ပြောအများသောဖြစ်မယုံကြပါဘူးဖြစ်နိုင်ဘူးပေါ့နော်မြန်မာပြည်ဆိုတာနည်းပညာပတ်သက်လို့အရင်နောက်ကျနေဘယ်လိုလုပ်ဖြစ်အောင်လုပ်နိုင်မှာလဲဆိုပြီးတော့မယုံကြတာတော်တော်လေးခက်ခဲဖြစ်ပါတယ်နောက်တစ်ခုကပစ္စည်းတဲ့အကြမ်းလေးကနေပြီးတော့တကယ်ဈေးကွက်ထဲရအောင်လုပ်ဖို့ကကျွန်တော်တို့18လလောက်ကြာပါတယ်မြန်မာပြည်ခက်ခဲတာဒီသုံးတဲ့ဖုန်းတွေကဈေးပေါ်တဲ့ဖုန်းတွေလေကျွန်တော်1000တသိန်းအဲ့လောက်ဖုန်းလေးတွေနဲ့ရအောင်ပေါ့ compatible ဖြစ်အောင်လုပ်ရတဲ့ဟာကကျွန်တော်အတွက်တော်တော်လေးခက်ခဲဖြစ်ပါတယ်မလလဝင်ဟာငယ်စဉ်ကကျောင်းစာမှာထူးချွန်သူတူဦးမဟုတ်ခဲ့ပါဘူးတဲ့ဒါပေမဲ့ကိုယုံကြည်မှုနဲ့စူးစမ်းလို့စိတ်ကသူ့ကိုအခုလိုအခြေအနေတွေရောက်လာစေခဲ့တယ်လို့ဆိုပါတယ်ကျွန်တော်ရိုးရိုးတာမန်မိသားစုရောပဲကျွန်တော်မိဘတွေကလည်းဆီယမားနဲ့ယုံစည်ရေးပေါ့နော်ကျွန်တော်အနေနဲ့ကငွေတော့လည်းအကြောင်းမှာအရင်စတော်တဲ့ကလေးတွေမှမပါပေမဲ့ဒီပညာရေးနဲ့ပတ်သက်လို့အခွင့်အရေးတွေတစ်ခေါက်ရခဲ့ရပါတော့။ကျွန်တော် scholarship တွေအချိန်ချင်းရခဲ့တယ်။ရတဲ့အခါတိုင်းကကျွန်တော်ထူးချောင်လုပ်နိုင်။အထူးဖြင့်ကျွန်တော် Harvard မှာကျွန်တော် master တက်ခွင့်ရတယ်။နောက်ပြီးတော့လည်းဒီ NASA မှာရှိတဲ့ Singularity University မှာကျွန်တော်တော်ပြီးပညာသင်ခွင့်ရတယ်။ပထမဆုံးမြန်မာအနေနဲ့သင်ခွင့်ရတဲ့အခါမှာပို့ပြီးတော့တာဝန်ရှိရတယ်။သူများထက်ပိုရတဲ့အခွင့်အရေးတွေအကြောင်းပေါ့နော်။အဲ့တော့ကျွန်တော်ပြန်ပေးခြင်းနဲ့ပေးတဲ့အခါမှာကျွန်တော်တယောက်တည်းအနေနဲ့ဆိုရင်ပေးရတာအရင်တည်းမယ်ပေါ့။အဲ့တော့ကျွန်တော်နည်းပညာကိုခွန်အားယူပြီးတော့ဒီ exponential impact လို့ခေါ်တာပေါ့သူတို့စားပွားနှုံးနဲ့လူမှုကျူးကျူးလုပ်ငန်းတွေလုပ်နိုင်အောင်ဆိုပြီးတော့အလုံးနဲ့ထဲမှာရှိတဲ့ smartphone တွေနဲ့တဆင့်လုပ်ဖို့ဆိုပြီးတော့အစီအကူရတာပေါ့ကျွန်တော်လိုမျိုးစာသိပ်မတော်ပေမဲ့ဒီနိုင်ငံမှာအသေးချာထောက်ကူရခဲ့တယ်ဆိုရင်တကယ်ကိုထွန်းထွန်းပေါပေါဖြစ်နိုင်တယ်ပေါ့နော်မြန်မာလူငယ်တွေအနေနဲ့လည်းကိုယုံကြည်မှုရှိရှိနဲ့အောင်မြင်မှုပန်းနိုင်ကိုရှောင်လန်းနိုင်ဖို့မလလဝင်းကမျှော်လင့်ပါတယ်။မြန်မာပြည်မှာလည်းကျွန်တော်တို့စာတော်တဲ့ကလေးတွေအများကြီးရှိတယ်။ကျွန်တော်လိုမျိုးစာညံတဲ့ကလေးတွေလည်းအများကြီးရှိတယ်။ဒါပေမဲ့သူတို့မှသာတကယ်
ဟို right learning tools တွေဒါရှိခဲ့မယ်ဆိုရင်ကျွန်တော်လိုမျိုးပေါ့ဒီ learning မှာ conference ရှိနေနောက်ပြီးတော့လည်းဒီလိုမျိုးပေါ့အပွဲတွေပါလာတဲ့ခါမှာလည်း conference ရှိနေကမ္ဘာလေးမှာခြားပြရေတယ်ပေါ့နော်ပုံမြင်ပါဆိုတဲ့ဟာကိုအမျိုးတွေဖြစ်လာစေချင်တယ်ယုံကြည်မှုတွေရှိစေချင်တယ်ကိုကိုကိုယုံကြည်မှုဆိုတာမိဘတွေကဝယ်ပေးလို့လည်းမရပါဘူးအဲ့ဒါကသူတို့တခုလောက်ရင်းနဲ့အောင်မြင်မှုလေးတခုရအဲ့အောင်မြင်မှုလေးနဲ့နောက်ထပ်အောင်မြင်မှုလေးတခုနောက်ထပ်အောင်မြင်မှုလေးတခုအဲ့လိုမျိုးဆင်းမွားဆင်းမွားလေးကြာသွားရင်လည်းယုံကြည်မှုဆိုတာတိဆောက်လို့ရတာပေါ့အဲ့ကလေးတွေကဟာငါကိုကိုကိုတည်ယူနိုင်နေဆိုတဲ့ဟာလေးတွေရှိလာပြီးတော့ဒီနေ့တစ်ချိန်ကြုံမရအောင်ကျွန်တော်တို့ Hangover Economic Forum ဟာမြန်မာပြည်ကပညာရှင်တွေအများကြီးလာပြီးဆွေးနွေးနိုင်မယ်လို့မျှော်လင့်နေဒါကတော့မြန်မာမာသာမကကဘာမာပါတီထွင်ဖန်တီးမှုဆိုင်ရာထူးချွန်ထက်မြက်သူအဖြစ်အတိအမှတ်ပြုခံထားရတဲ့မလလဝင်းမာရှင်နာဆင်တဲ့အတွက်လည်းကျေးဇူးတင်ပါတယ်